มิงลาบากูอ๋อทีนี้เราจะนอนรถเชียร์เดียร์เลยจะนอนเผื่อไปแก่เลยบ่เนาะดากูยังมีว่าในเบียร์ไปอุตส่าห์มีว่าจะนอนรถดาเผื่อไปบ่เนาะเผื่อไปลาเผื่อไปไปดาบ่เข้าแก่บ่เข้าแก่ว่าจะนอนรถสู้ๆบ่ต้องแย่เราด้วยชีวิตเขมียะเฮ้อดีก็เราจะนอนรถไอ้เนี่ยเว่เลยบ่เนาะไอ้เนี่ยเว่เลยสอพลอยไปไปไอ้มะหุดแต่จ้าตะเนียมาก็ดาหลุร้ายอ่ะเราขันษาจักก็ตะเมียวเปียงจ๋าเลยบ่ตะเมียวตะมีชื่อจ๋าเลยบ่สอโหบลูเว่พี่ๆบ่ตรุโหเปาะเลยสร้าแท้บ่ตรุอะเปี้ยนเปียอ๋องโหลอยู่เลยบ่เนาะพี่แล้วตรุมาดีเนียอยู่ยောက်เนี่ยสร้าขณะไม่ว่าอ๋องโหลบ่เนาะสร้าเราก็ลาไปเผื่อไปผิดตาว่าโอเคโอเคว่าจนก็รอโหบ่เนาะชิชๆพี่แล้วเราจนก็activity อ้ายชื่อบาร์โปรเจกต์อ้ายชื่อဆိုတော့ကျွန်တော်တချင်းလေးတွေဆက်လုပ်သွားဖို့ရှိရဲ album ကတော့ကျွန်တော်ထောက်အောင်မဟုတ်သေးဘူးပေါ့ဟုတ်ဆက်ပြိုင်မှုတော့ကျွန်တော်အစီအစဉ်မရှိတော့ဘူးခင်ဗျဒါမဲ့ဒါတမျိုးတစ်မျိုးတော့ပြောင်းပြောင်းသွားနိုင်တယ်ပေါ့နော်ဒါကျွန်တော်ကတော့ပြောရရင်တော့ပြိုင်ပွဲမပြိုင်တော့ဘူးခင်ဗျဟုတ်ပြိုင်ပွဲပြိုင်မှုတော့ကျွန်တော်မစဉ်းစားတော့ဘူးခင်ဗျဟုတ်ဟုတ်ကဲ့ဟောဒီကာလထဲမှာတော့ကျွန်တော်ကဟိုပါပေါ့နော်အခုကအကိုရဲ့ဘယ်လိုလဲဆိုတော့ကျွန်တော်တို့အရန်လုံးလို့မရဘူးခင်ဗျအရင်တော့ဆိုလို့ရှိရင်ကျွန်တော်ဟိုအချိန်ယူပြီးတေချာပြင်ဆင်လို့ရတယ်ပေါ့နော်အခုကကျတော့အချိန်ယူပြီးပြင်ဆင်မှုကလည်းကျွန်တော်လူတွေကတယောက်တစ်ခွဲဖြစ်နေကြတဲ့အခါကျတော့အလုပ်ကအဆင်မပြေဘူးပေါ့နော်လောက်ရတာဆိုတော့ဟိုအပြင်ကလည်းထွက်လို့မရဘူးပို့ပြီးတော့လည်းဒါဟိုအရေးကြီးတဲ့အခြေအနေရောက်နေတဲ့အခါကျတော့ကျွန်တော်ဒီလိုပဲပေါ့ဖိဖိချင်းဖိဖိချင်းပဲဖြစ်ရမှာပေါ့အလုပ်ကိုလေတခုခုဆိုလို့ရှိရင်လည်းအဲဖိဖိချင်းသွားနေရတယ်ခင်ဗျာဟုတ်အရန်နှူသေးတယ်ကျွန်တော်ဘယ်တော့မှမရှိသေးဘူး2018လောက်ကပဲစတာဖြစ်မယ်တင်တယ်2018လောက်ကစတာခင်ဗျာဟုတ်ဆက်စားချင်းတော့ဟိုအကွဲကျွန်တော်ကအိမ်မှာပဲဒီတိုင်းဟိုတချင်းလေးပြောဆိုရဲပေါ့နော်အဲ့လိုပြီးရင် line မတင်တယ်အဲ့လိုမျိုးလေးပေါ့အဲ့ရနေမှာအခုကျွန်တော်ဒီ the voice ကိုကျွန်တော်ဝင်ပြိုင်မယ်ဆိုပြီးကျွန်တော်စလိုက်တဲ့အချိန်မှာကျွန်တော်မိသားစုပေါ့အဓိကကတော့သူတို့ကျတော့ပညာရေးကိုပဲအားပေးတဲ့အခါကျတော့ကျွန်တော်ဒီအလုပ်ကိုလှုပ်ဝါဖို့ကဒါအိမ်နဲ့အရန်ကိုကတောက်ကစဖြစ်ရတာအထူးသဖြင့်အမေနဲ့ပေါ့နော်အမေကျတော့ပညာရေးကိုအရန်ဖြစ်စေချင်တယ်ကျွန်တော်ကဒီဟာကိုဖြစ်ချင်တယ်ဗျာပြောချင်တာကတော့ကျွန်တော်ပညာရေးကိုလည်းဟိုလစ်ဟဝါမှာမဟုတ်ဘူးဒါကိုလည်းကျွန်တော်လုပ်ချင်တယ်ကျွန်တော်အဲ့လိုပုံစံမျိုးဆိုတော့အိမ်နဲ့အရန်ပြဿနာတက်တယ်ခင်ဗျာဘယ်လိုစူးစမ်းပြီးရုန်းကန်ခဲ့ရလဲဆိုတော့ဟိုအရင်တော့ကတော့ပေါ့နော်ကျွန်တော်ဟိုလူငယ်ဖြစ်တဲ့အခါကျတော့အမေကိုပြန်ပြန်ပြီးပြောမိရယ်ဗျာအမိုးကဘာလို့နားမလဲလဲအမိုးကလူကြီးတွေအဲ့ဒါပဲဗာညာအဲ့လိုပြောပဲဒါပေမဲ့နောက်ပိုင်းကျတော့တဖြည်းဖြည်းဟိုတိလာတဲ့အချိန်မှာတို့မပြောတော့တို့မပြောတော့ပဲနဲ့ကိုလုံနိုင်ကိုလုံနိုင်တလို့ကိုလုံနိုင်တဲ့ဟိုဟာလေးတွေကိုပေါ့နော်ဖြည်းဖြည်းချင်းတို့မတိရခိုးလောက်ပါဘောဟုတ်ဟုတ်ကရင်နဲ့အမေကရှမ်းနေဆက်တယ်ဟုတ်ရန်ကုန်မှာပဲမွေးတာခင်ဗျာကျွန်တော်ဟုတ်အဓိကတော့ပေါ့နော်ကျွန်တော်ကပေါ့အခုကျွန်တော်လုံနေတာလေးတွေနဲ့ပတ်သက်ပြီးသူတို့အများတန်းပြရတယ်ပေါ့နော်ပြောပြရတယ်သူတို့နဲ့ကျွန်တော်နဲ့ဂျာထဲမှာဟိုပေါ့နော်အရန် close ဖြစ်တယ်ဆိုတော့ဟိုကျွန်တော်ဘာတွေလုံနေလဲကျွန်တော်ဘာတွေသွားနေလဲဘာတွေဖန်တီးနေလဲဒါအများတန်းကျွန်တော်ဓာတ်တွေလုံဖို့ရှိရနော်သူတို့အများပြောတာသူတို့ကလည်းအဲ့လိုမျိုးအများတန်းအနောက်ကနေပြောရှိနေပေးရဟုတ်ဘဲချက်ကိုပြောပြရမှာလူရထင်ကြပေါ့ကျွန်တော်အသက်အရန်ငယ်သေးရတယ်ပါပေါ့နော်ကျွန်တော်ဒီမှာ21နှစ်ပေါ့21နှစ်ဆိုတာဒါပြောရရင်တော့လူကြီးတွေအမြင်မှာကျွန်တော်ကကလေးပဲရှိသေးရပေါ့ဒါပေမဲ့ကျွန်တော် the voice စပြတဲ့အချိန်မှာကျွန်တော်အသေးကွဲပြီးရောက်လာတယ်ဆိုပြီးတော့ဆက်လူရထင်ကြတာပေါ့ကောင်လေးနဲ့ပြတ်သွားတယ်ပေါ့နော်မနေတော့မဟုတ်ပါဘူးလို့ကောင်လေးနဲ့ပြတ်သွားကောင်လေးကထားခဲ့တာမဟုတ်ပါဘူးထားတော့ထားခဲ့တာပေါ့ဗျာတစ္ဆာဖောက်သွားတာမဟုတ်ဘူးပေါ့ဗျာဟဲ့မလားအဲ့လိုမျိုးပေါ့ဒါကတော့လူတိုင်းတစ်နေ့ကြုံရမယ့်လမ်းကို तू ကအရင်ဆုံးထွက်သွားလိုက်တယ်ပေါ့ဟုတ်ว่าจนเราจ้ะတော့ငငယ်တည်းอ่ะဟိုဘောเนาะတကြောင်းနဲ့အတူတူတက်ခဲ့ကြရဲ့ဆိုတော့ပြောရရင်တော့ငငယ်တန်ရောစင်နေပေါ့ဗျာအခု COVID-19 ကာလပေါ့เนาะအခုကအကုန်လုံးကအရန်ဟိုအရေးကြီးနေတဲ့အချိန်ဖြစ်နေတယ်ပေါ့เนาะအကုန်လုံးကအရန်ဟိုဂရုစိုက်ရမယ့်အချိန်ဖြစ်တယ်ဆိုတော့ဒါဟိုကျွန်တော်တို့ကျမရဲ့ဝန်ကြီးဌာနကလည်းပြောရပြီးသားဖြစ်တဲ့အချက်တွေနဲ့เนาะကိုလုံးလုံးကျုံကျုံနဲ့ဘေးကင်းအောင်လို့နေကြပါလို့ကျွန်တော်ကပြောချင်ပါတယ်ဒါကြီးပြီးွားရင်တော့အားလုံးအေးအေးဆေးဆေးကျွန်တော်တွေ့လို့ရပါပြီခင်ဗျာလို့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်